ညာနာပုဂ္ဂိုလ်တွေမှာဆိုရင်တော့ကိလေသာတွေအကုန်လုံးငြိမ့်နေအဲ့ဒီမှာတော့မလောက်ဘူး။ဒီရင်ပုဂ္ဂိုလ်တွေမှာဆိုရင်တရားမြင်တိုင်းမြင်တိုင်းတဝါ၆မြင်တိုင်းမြင်တိုင်းဒီ၅ပါးသောတရားတွေကိုသာဂရောဓမောဟအစိုက်တဲ့၁၀ပါးသောမိတွေလောင်းနေပါတယ်။အဲ့ဒါတွေငြိမ့်မှုရဘူး။ဒါတွေမိလောင်နေတာပဲဆိုညာထဲမှာမိလောင်တယ်လို့ပဲ။သာဂရောဓမောဟအစိုက်တဲ့တရားတွေဟာဒီမြင်မှုနဲ့စပြီးဖြစ်နေတာပဲဆိုစိတ်ထဲမှာပေါ်ဖို့ရရည်ကြီးပါတယ်အဲ့ဒီလိုထင်မြင်မှုရ။ဒီလိုထင်မြင်လာလို့ရှိရင်မြင်ခိုင်းမှာတရားရှိတဲ့တရားတွေဘာမှသာသာမကောင်းတော့ဘူး။ຢາກາဖြစ်ဖို့ຢາດໍລະဖြစ်ဖို့ຢາ મો ຫະဖြစ်ဖို့ຢາကြီးတယ်ပဲ။နောက်ပြီးတော့ဘဝအသည့်ဖြစ်ဖို့ຢາອູဖြစ်ຢາဘဝမှာອູဝຢາပြီးတော့အဲ့ဒီဖြစ်ຢາဘဝမှာອູပြီးတော့ દે ဖို့ຢາနောက်အကြောင်းວ່າလျောသာဆိုရင်ဘူးဆွေးဖို့ຢາအကြောင်းວ່າလျောသာငွေကြေးမှုတွေဟုတ်လား။မဆက်ကြီးတဲ့ငွေကြေးမှုတွေဖြစ်ဖို့ຢາတွေပဲ။ကိုယ်ထဲမှာဆင်းရဲတွေဖြစ်ဖို့ຢາတွေစိတ်ထဲမှာဆင်းရဲဖြစ်ဖို့ຢາတွေအခုလောကကိုစင်းရစီစင်းရတဲ့ဖြစ်တာရှိကဒီမြင်ခဲ့မှုတွေကြောက်ပြူပြီးဖြစ်လာတဲ့နောက်စိတ်ပြင်းစွာပူပါမှုတွေဖြစ်ပေါ်ရတယ်ပဲအဲတော့မြင်တိုင်းမြင်တိုင်းဟာသူရာဂစာရည်တဲ့၁၀ပါးသောမိတွေလောင်းနေပါလားဆိုတာညာထဲမှာထင်မြင်ပြီးသဘောကျသွားပေါ်ရရည်ကြည့်ပါတယ်အဲဆိုရအောင်မယ်ရာဂဒေါသမောဟတပြာရာဂဒေါသမောဟတပြာဖြစ်ဖို့သေးရေးပူဆွေးငိုတာဖြစ်ဖို့သေးရေးပူဆွေးငိုတာကိုစိတ်ဒုက္ခပူရပြင်းစွာကိုစိတ်ဒုက္ခပူရပြင်းစွာကိုတွင်မိထိန်ကြီးဆက်တပြာကိုတွင်မိထိန်ကြီးဆက်တပြာအဲ့ဒါဆက်တဆက်တပါးသောမိတွေလောင်းနေတယ်ဆိုတာဒါကအချင်းချုပ်ကလေးပေါ့လေအဲ့ဒီ၁၀ပါးသောမိတွေညင်းအောင်မလိုရမလဲဆိုတော့နေရအဖြေလေးမြင်ကြတည်တိုင်းမဆိုင်မှတ်ပါရုပ်နာမမြဲဆင်းရဲကြီးသာငါးကောင်လဲပြောက်မျက်မှောက်မြင်ကားဆက်တဲ့သည့်ဤမိငိမ့်စီရာဒါကတော့အလုပ်လေးပေါ့ခန္ဓာမိတွေလောင်းနေတာသာပြောပြီးငိမ့်တဲ့နေကိုမပြလို့ရှိရင်လည်းပဲနေရမကြဘူးငိမ့်တဲ့နေလည်းပြအောင်မှရှင်းမှာကဲဆိုရမယ်မြင်ကြတိတိုင်းမဆိုင်မှတ်ပါမြင်ကြတိတိုင်းမဆိုင်မှတ်ပါဆိုမြင်ကြတိတိုင်းမဆိုင်မှတ်ပါမြင်ကြတိတိုင်းမဆိုင်မှတ်ပါယုံနာမမြဲဆင်းရဲကြည်သာယုံနာမမြဲဆင်းရဲကြည်သာယုံနာမမြဲဆင်းရဲကြည်သာယုံနာငါကောင်လဲပြောက်မျက်မှောက်မြင်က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 ဆက်တသီးဤမိငိမ့်စီရာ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 မြင်ကြတည်တိုင်းမဆိုင်မှပါလေမြင်တိုင်းနောက်ဟာတွေရောအကုန်လုံးခြုံပြီးတော့ဆိုထားတယ်ကွာနောက်ဟာတွေကဟောရအောင်ပါဟိုကြားစေခဏမှပေါ်တဲ့တရားတွေနားစေခဏပေါ်တဲ့တရားတွေကနောက်ရက်ဒီမှာဟောရအောင်ပါဒီနေ့တော့မြင်စေခဏအစပဲရှိသေးတယ်အဲမြင်ကြတည်တိုင်းမဆိုင်မှပါလေမြင်တိုင်းကြားတိုင်းပြီးတိုင်းဆိုတာအကုန်လုံးပေါ်လေပြီးတယ်ညနာသာတွေရောစာသာတွေရောဒုဋ္ဌိသာတွေရောဒီကုသကြံသီးသာတွေရောသွား၆ပါးကမြင်ကြတည်တိုင်းမဆိုင်မှပါမြင်တိုင်းကြားတိုင်းသိတဲ့ဆိုင်မဲ့တော့ပေါ်တိုင်းနေရှုပါတဲ့ရှုလို့ရှိရင်အဲ့ဒီမျက်စိရောအစင်းတော့မြင်သိမှုမြင်တွေ့မှုမြင်ခံစားမှုအဲ့ဒီ၅ပါးသောတရားတွေသို့တူနာတို့အပန်းတို့ကြားသိမှုတို့စသည်ပါလေဒီမှာလဲ၅ပါး၅ပါးသောတရားတွေကိုအမှန်တိုင်းသိသွားပါလိမ့်မယ်ဘယ်လိုသိသွားမလဲဆိုရင်မမြဲခြင်းရဲ့မမြဲတဲ့တရားကြီးတွေပဲဟုတ်လားအဲယုံနာမမြဲဆင်းရဲကြည့်တာယုံနဲ့နာတရားကြီးတွေပါလားလို့ဒီလိုလည်းသိပါလိမ့်မယ်မြင်တဲ့အခါကာလမှာမျက်စိဆိုတာကယုတ်တရားသူကဘာမှမသိတာဘူးမြင်ရတဲ့အစင်းဆိုတာလည်းယုတ်တရားသူကဘာမှမသိတာဘူးစမ်းကြည့်မဲ့နဲ့တွေ့ရင်ဖောက်ပြန်ရင်ဖောက်ပြန်လာတယ်သူယုတ်လို့ခေါ်တယ်မြင်သိတယ်မြင်တွေ့တယ်မြင်လို့ကောင်းသွားတယ်မကောင်းသွားတယ်ဆိုတဲ့သဘောတရားတွေကဒါတွေကသိတာတဲ့သဘောတွေနန်တရားတွေသူကအရှင်နဲ့တူတယ်ယုတ်ကတော့အသေးနဲ့တူတယ်အဲဒါယုံနာနာနှစ်ပါးရှိတာပဲမြင်ဆိုတာဟာသေသေးချာချာရှုကြည့်တော့ပုဂ္ဂိုလ်သားတော်အကောင်ထဲတည်းဘာမှမရှိဘူးယုံနဲ့နာရှိတာပဲ
မျက်စိကယုတ်မြင်ရတာကယုတ်မြင်သိတာကနာမြင်တွေ့တာကနာမြင်လို့ကောင်းတာမကောင်းတာကနာယုံနဲ့နာရှိတာပဲအဲ့ဒီယုံနာနှစ်ပါးလဲမှန်တိုင်းသိသွားပါလိမ့်မယ်ယုံနာမမြဲအဲ့ဒီယုံနာနေရာမမြဲဘူးမြင်ပြီးရချက်ချင်းပြောက်သွားတာပဲနောက်ကြာပြီးနာပြီးစပြီးအကုန်လုံးပေါ်လေတာနေနောက်ပါတွေကတော့အခုဒီကအစပဲမြင်ပြီးချက်ချင်းပြောက်သွားတာပဲပြီးရင်ချက်ချင်းချက်ချင်းပြောက်သွားလို့မမြဲတဲ့တရားပဲဆိုတာလဲဒါကိုယ်တိုင်သိရမှာပေါ့ဒီတိုင်းအတွေးနဲ့မဟုတ်ဘူးဒီတိုင်းအတွေးနဲ့ကတော့ဟိုစာပေသင်ကြားတဲ့အနေနဲ့ပရိယအနေနဲ့သုတ္တမညာအနေနဲ့ကတော့ဒီလိုသိနေကြတာပဲမမြဲတဲ့တရားတွေပဲဆိုတာသိနေတယ်သို့တော်လည်းပဲတကယ်တော့အချင်းတော့ငငယ်ကလေးကမြင်နေတာဟာအခုလည်းမြင်ရှိကလည်းမြင်ကြောက်သွားတယ်လို့မထင်ဘူးမမြင်တဲ့ခါသူရနာနေတယ်လို့ထင်တယ်အရင်ကရှိနေတဲ့ငါကပဲထထပြီးတော့မြင်နေတယ်ဒီလိုထင်နေတယ်သူကအဲဒီလိုမဟုတ်ဘူးခုတော့မြင်တဲ့ခိုက်တာမှာမြင်မှုလေးဖြစ်ပြီးပြီးရင်ကြောက်သွားတာပဲနောက်တစ်ခါမြင်လဲသေးပဲနောက်တစ်ခါမြင်လဲသေးပဲအဲတော့မမြင်တဲ့တရားတွေပဲလေမြင်ခိုက်မှာရှိတဲ့တရားတွေကမမြင်တဲ့တရားတွေပဲထို့အတူကြားခဲ့နိုင်ငံစသည်လည်းဒီတိုင်းသိရမှာပေါ့လေမမြင်တဲ့တရားတွေပဲဒီလိုလည်းသိတော့ပါလိမ့်မယ်မမြင်တော့ဖြစ်ပြီးပြောက်သွားဆင်းရဲကြီးတယ်ပဲလို့ဒီလိုလည်းပဲသိသွားပါလိမ့်မယ်။ငါကောင်လဲပြောက်ငါကောင်ဘတ်တဘာကောင်အသက်ရှင်နေတဲ့အကောင်ရဲ့လို့ဒီထဲဘာမှမရှိဘူးမြင်အောင်အားထုတ်နေတဲ့အကောင်တည်းလည်းမရှိဘူးမြင်ခန်းနေတဲ့အကောင်တည်းလည်းမရှိဘူးအဲဖြစ်ပြနေတဲ့သဘောတရားပဲလို့ဒီလိုလည်းမှန်တိုင်းသိသွားပါလိမ့်မယ်။ငါကောင်လဲပြောက်မျက်မှောက်မြင်ရတာမျက်မှောက်ကိုယ်တိုင်မြင်ရမှာမယ်။ယုံနာနှစ်ပါးပဲရှိတယ်ဆိုတာလည်းကိုယ်တိုင်တွေ့ရမှာ။ဟိုဟောလို့ပြောလို့သဘောကျရုံနဲ့မပြီးသေးဘူး။ဇာဘိကျန်ကအရာနဲ့ပြေတော့ဆင်ရင်ကြည့်လို့သဘောကျရုံနဲ့မပြီးသေးဘူးမျက်မှောက်ကိုသိမှဖြစ်မှာမျက်မှောက်သိအောင်လို့ရှိရမှာယုံနာဆိုတာလည်းယုံနာနှစ်ပါးရှိတယ်ဆိုတော့မျက်မှောက်မြင်အောင်သိရမယ်မမြဲဘူးဆိုတာလည်းမျက်မှောက်မြင်အောင်သိရမယ်ဆင်းရဲဆိုတာလည်းမျက်မှောက်မြင်အောင်သိရမယ်အဲငါကောင်လည်းပြောအနတ္တကိုအတ္တမရှိဘူးပုဂ္ဂိုလ်သားတော်ရဲ့လို့မရှိဘူးဆိုတာလည်းမျက်မှောက်ကိုယ်တိုင်းကိုသိရမှာရှင်ရှင်နဲ့ကိုယ်တိုင်းသဘောကျပြီးတော့သိရမယ်ငါကောင်လည်းပြောမျက်မှောက်မြင်ကအဲဒီလိုမြင်သွားလို့ရှိရင်တော့ဒီဇာကတော့တောင်မီးရင်မဖြစ်နိုင်ဘူးမြင်နိုင်မြင်နိုင်တာဒီလိုရှိမှယုံနာမျှပဲဖြစ်ပြနေတဲ့သဘောမျှပဲမမြဲတဲ့သဘောမျှပဲဆင်းရဲကြီးတယ်ပဲပုဂ္ဂุตတ္တာမဟုတ်တဲ့အနာတ္တတရားကြီးတယ်ပဲလို့သာဒီလိုသိနေလို့ရှိရင်မျက်စိဆိုတဲ့တရားလေးပေါ်လဲຢာကဒေါသစသည်မဖြစ်ဘူးမြင်ရတဲ့အစင်းနဲ့စပြီးတော့လည်းမဖြစ်ဘူးမြင်မှုနဲ့စပြီးတော့လည်းမဖြစ်ဘူးຢာကဒေါသမောဟမဖြစ်တော့ဘဝသေးလည်းမဖြစ်ဘူးမဖြစ်တော့အိုရမနာမသိအောင်ဆိုရင်ဘူးဆင်းကိုကျွေးတယ်လည်းဘာမှမဖြစ်ရဘူးဒီတမြင်တမြင်နဲ့စပြီးတော့ဒီ7ပါးသမီးတွေအကုန်လုံးညှိမ့်သွားတယ်။အားလုံးမို့7တိဤမီးညှိမ့်စီရတယ်။7တိ7ပါးသောယခုပြောခဲ့တဲ့မီးတွေဤမီးတွေပေါ့။ဒီလိုသောမီးတွေကိုညှိမ့်စီရမယ်လို့ပြောဆိုပါတယ်။အဲညှိမ့်အောင်လို့ခုရှုဝင်ရှုနေလေးပါပဲ။ဒီတရားထုတ်နေကြတာပြီးဆက်မီးဆက်တာညှိမ့်ရမှာနိဗ္ဗာန်ရောက်ဖို့ဆိုတာတကယ်ရောက်နေတာတရင်ကအားဖြင့်တော့ကိုတခါမှားလိုက်ယုံနာပြီးရဲ့မမြဲတာပြီးရဲ့ဆင်းရဲထင်သွားတဲ့ပုဂ္ဂိုလ်တ attva မဟုတ်တဲ့အနာတ္တတရားထင်သွားတဲ့ဇင်လာတရင်ကတခါမှရင်တရင်ကနိဗ္ဗာန်တခါရောက်နေတာပဲဆက်တည်တော့မိငိမ့်နေတာမြေမနာကျိုးများပါတယ်ခင်ခင်ဒီဟာတစ်ခေါက်စီဆိုရအောင်လေမြင်ကြတည်တိုင်းမဆိုင်မှတ်ပါမြင်ကြတိုင်းမဆိုင်မှတ်ပါယုံနာမမြဲဆင်းရဲကြည့်တာယုံနာမမြဲငါကောင်လဲပြောင်းမျက်မှောက်မြင်ကငါကောင်လဲပြောင်းမျက်မှောက်မြင်ကဆက်တသိဤမိငိမ့်စီရာဆက်တသိဤမိငိမ့်စီရာအဲဒီဆက်တပါးသမီးတွေကိုငိမ့်အောင်မြင်တိုင်းမြင်တိုင်းရှူရမယ်လို့ဆိုလိုပါတယ်အဲဒီလိုရှူတော့ဒီမြင်စေခဏမှာရှိတဲ့ငါးပါးသောတရားတွေကိုအပြီးပြီးသိရမှာသက္ကုံသဗ္ဗဇာနာတိရူပေသဗ္ဗဇာနာတိသကုညာနင်းသဗ္ဗဇာနာတိသကုသဗ္ဗသင်းသဗ္ဗဇာနာတိစသည်ဖြင့်ဟောထားတဲ့သုတ်တွေရှိတယ်အဲဒီသုတ်တွေရနဲ့သကုဆိုတဲ့မျက်စိရုပ်ကိုလည်းမှန်တိုင်းသိရမယ်သူ့လက္ခဏာနဲ့သူ့ကိစ္စနဲ့သူ့ရဲ့အချင်းရာနဲ့ဘယ်လိုသိရမှာအဲအစင်းတွေကိုလည်းပဲသူ့လက္ခဏာနဲ့သူ့ကိစ္စနဲ့သူ့အချင်းရာနဲ့ဘယ်လိုသိရမှာမြင်သိမှုစက္ကူဝိညာဉ်လည်းဒီလိုသိရမှာအဲ့တော့မျက်စိရုပ်ဆိုတာဟာဘယ်လိုအားလို့ဆိုလို့ရှိရင်ပါဠိလိုစက္ကူပဒါရလို့ခေါ်ပါတယ်သူကမျက်လုံးထဲမှာမျက်နဲ့ဝန်းတည်နေရရမှာကြီးလင်းနေတဲ့ရုပ်တစ်မျိုးပါပဲဒီကြီးလင်းတဲ့ရုပ်ရှိပြီးတော့နေတော့မှန်တဲ့ရိတ်ထင်တာလို့အစင်းရိတ်ကလေးတွေဒီထဲမှာလာပြီးတော့ထင်ပြီးတော့စက္ကူဝိညာဉ်ကဒီမှာမြင်တာဘုရားဒါလေးသိရတာဘုရား
ten la de jigli go dil jile ne jigli be de jile ne jigli so yin da li ya no apya li la lo so yin ya li la alung li la akhe li la de lo me sia si da lo de lo do mu go da jile ne da bo be tu pamana ye lo da me si u lo do le be chang ga ni ga pya da la ba jukla တခုအသေးဆုံးဆိုပရမာနုလောက်ရှိတယ်တဲ့ပရမာနုမျိုးလောက်ရှိတယ်ပရမာနုမျိုးဆိုတာမျက်စိနဲ့မမြင်နိုင်ပါဘူးအနာသေးမွားတဲ့အရာလေးပါပဲမှမလို့နဲ့ကြည့်တော့မြင်မုံမရပါဘူးအနာသေးတဲ့အရာလေးအမနာကောင်းတဲ့မှမလို့နဲ့ကြည့်နေတာမြင်ပါလိမ့်မယ်ဓမ္မရဲ့သူကအနာသေးမွားတဲ့အရာလေးအဲ့ဒါလေးကိုကလတ်တခုဆိုတာကိုအဲ့ဒီကလတ်တခုထဲမှာဒီပတာရတခုပါတယ်သကုဒ္ဒတကကလတ်လို့ခေါ်တယ်ပတာရယုတ်ရဲ့အဲ့ဒါမျက်စိအကြည့်ယုတ်လေးရတခုအဲသူ့ရဲ့မြညာဖြစ်တဲ့ပထဝီအာဘောဒေဇောဝါယောဓာကြီးလေးပါပေါ့ပထဝီဆိုတာအမာခံယုတ်ပါအမာခံယုတ်မရှိဘဲနဲ့လေကြည်တဲ့ယုတ်ကလေးကကပ်ပြီးတော့မတည်နိုင်ဘူးအဲဒီအမာခံယုတ်မှလည်းပဲဖွဲ့စည်းတဲ့အစိုးရမရှိဘဲနဲ့လေသူကဖွဲ့စည်းမထားနိုင်ဘူးသေခြင်းယုတ်တွေတခြားစီကွဲကုန်မှာဖွဲ့စည်းတဲ့ဘောအစိုးရကလည်းရှိရအခိုးငွေဓာဒေဇောကလည်းရှိအောင်ပြီးတော့ထောက်ကန်တဲ့ဝါယောကလည်းရှိအောင်မှာဝါယောမရှိရင်လည်းကျုပ်ပြီးတော့ဝင်သွားမယ်လို့သာလားအကန္တလည်းရှိအောင်အဲ့ဒါပထဝီအဘောဒေဇောဝါယောဓာကြီးလေးပါအရင်ကငါဓာကြီးလေးပါဒီဓာကြီးလေးပါကိုမှီပြီးတော့ကြည်တဲ့သဘောဟာပတာရယုတ်စကုပတာရယုတ်ပဲအဲ့ဒါမျက်စိထဲမှာမျက်နဲ့ဝန်တရားဌာနမှာတီးနေတယ်နောက်ပြီးတော့သူနဲ့တွဲပြီးဖြစ်တဲ့ဝဏ္ဏကန္နာရသဩဇာဆိုတာရှိသေးတယ်သူလည်းအဆင်းရှိတာပဲသူလည်းအဆင်းရှိတာပဲဒါကြောင့်မြင်နိုင်တဲ့အဲမမလူကောင်းကောင်းနဲ့ကြည့်ရင်သူ့လည်းပဲမြင်မှုရရှိတာပါပဲ။ဒါမှမဟုတ်ရိဗစက်ခုနဲ့တော့မြင်တော့လေလို့မြင်ရတဲ့တရားမျိုးပေါ့။အဆင်ရှိတယ်။သူ့လည်းပဲအနားရှိတာပဲ။အရပါလည်းရှိ။အစီစေးဩဇာလည်းရှိ။အဲဒါဓာကြီးက၄ပါးဝဏ္ဏကနာရတာဩဇာက၄ပါးဆိုတော့၈ခုရှိ။နောက်ထက္ကထက္ကဖြစ်ချင်းအကြောင်းအသက်ရုပ်ဆိုတာရှိသေးတယ်။အသက်ဇီဝိတရုပ်ဇီဝိတရုပ်ရှိတဲ့အတွက်ဒီကမ္မဇယုတ်တွေအတက္ကတကဖြစ်နေမသေးသေးဘူးလို့ခေါ်ရတယ်တသလုံးတစ်ဘဝလုံးဆက်ကဖြစ်နေဒီဇီဝိတယုတ်မရှိတဲ့ခါကျမျိုးပြသွားလို့ရှိရင်နောက်ဒီယုတ်တွေဆက်မဖြစ်ဘူးအဲ့ဒါသေတယ်လို့ခေါ်ရတယ်အဲဒီလိုကာညံဖြစ်တဲ့ယုတ်တွေဆက်ကဖြစ်ဖို့ရအကြောင်းမျိုးစစ်အသက်ရှင်တဲ့သဘောလေးပေါ့လေရှင်တဲ့သဘောလေးအဲ့ဒါတွေကဇီဝိတယုတ်ပေါ့ဇီဝိတယုတ်လေးကတစ်ခုနဲ့ပေါင်း6ခုပတာရယုတ်ဆက်ခုပတာရယုတ်နဲ့ပေါင်းလို့ရှိရင်10ခုအဲ့ဒါဘလောက်ကြီးတော့ဆိုရင်ပရမာနုမျိုးတော့ရှိတယ်တဲ့ဗျာမနသိမှားပါလေအဲဒီလိုယုတ်တည်းမျက်နဲ့ဝန်းထဲမှာအနှံ့ပြဖြစ်နေတာပေါ့သူကတရားလက်ကမှမဟုတ်ထောင်လက်ကမှမဟုတ်တပေါင်းလက်ကမှမဟုတ်အများကြီးသူပြန်ပြီးတော့ဖြစ်နေတာဒါတွေစပ်ပြီးတော့ဖြစ်နေတော့အဲဒီမှာကြည်တဲ့ယုတ်တည်းအကြည့်ချင်းကြည်ချင်းပေါင်းလိုက်တော့ကြီးနေတာပေါ့သူကကြီးနေတာကတည်းကဂျင်းနဲ့ကြီးဒါကလည်းအများကြီးတည်နေတာမဟုတ်ပါဘူးအဲဖြစ်ပေါ်တဲ့ဟာတွေကလည်းဖြစ်ပြည့်တဲ့ဟာတွေကလည်းပြည့်နေတာပဲသောတော်လည်းဖြစ်တဲ့ဟာတွေကလည်းဒီတိုင်းနဲ့ဖြစ်ပြီးတော့နေတော့အဲဒီအများကြီးရှိနေတယ်လို့ထင်ရတယ်နော်အခုဖြစ်တဲ့ဟာတွေကရှိတယ်ဒီနေတာတွေရှိတယ်အခုပြက်တာတွေလည်းရှိတယ်ပြက်တာတွေကပြက်သွားပြီမဲ့လို့ဒီနေတာတွေကဒီကြနေတော့ဒီလိုပဲအခြေကားတော့မပြေဘူးမျက်စိထဲမှာအဲဒီကြီးနေတဲ့သဘောတွေဟာတည်ရှိပြီးတော့နေပါတယ်တဲ့အဲဒီလိုတည်ရှိပြီးတော့နေတော့အစင်းရုပ်တွေကဒီမှာလာပြီးတော့ထင်ရတာပေါ့မှန်တယ်ရေးထင်တာလို့ဒါကြောင့်အစင်းထင်ကြောင်းကောင်းကောင်းကြည်ရည်အစင်းထင်ဖို့ရကြည်လင်းတဲ့သဘောဟာစကုပတာရယုတ်ပါပဲတဲ့အစင်းထင်လောက်အောင်လို့မျက်စိတွေကနေပြီးကြည်နေတဲ့သဘောဟာစကုပတာရယုတ်ပဲအစင်းထင်ကြောင်းကောင်းကောင်းကြည်တယ်အစင်းထင်လောက်အောင်မျက်စိတွေကကြည်လင်းတဲ့သဘောဟာဖြင့်ဒါစကုပတာရကလည်းစကုပတာရယုတ်ရဲ့မျက်စိယုတ်ရဲ့သဘာဝလက္ခဏာပဲသူလက္ခဏာသာသိရမှာမျက်စိကြည်နေတယ်ဆိုတာပြီးလဲသိနေတာပါပဲနော်မြင်တယ်ဆိုရင်မျက်စိကြည်တယ်လို့ပြင်တာပေါ့မျက်စိကလည်းမှုန်းနေတဲ့ခါကျမကြည့်ဘူးဆိုတာပြင်နေတာကောင်းမကြည့်ဘူးဆိုတာပြင်နေတာလုံးလုံးမမြင်တဲ့ပုံကိုကျတော့လုံးလုံးမကြည့်ဘူးဆိုတာပြင်နေတာပဲဒါတော့ပြီးလဲပြင်နေပါပဲမြင်တယ်ဆိုလို့ရှိရင်မျက်စိကြည့်နေတယ်ဆိုတာပြင်နေတာပါပဲအစင်းထင်ကြောင်းကောင်းကောင်းကြည့်ပြီးတဲ့အဲ့ဒါမြင်တယ်လို့မှလည်းတဲ့ခါကာလမှာအစင်းထင်လောက်အောင်မျက်စိကြည့်နေတာပဲဆိုတာမျက်စိကောင်းနေတာပဲဒီလိုသိရင်လားအဲ့ဒီစကုသာရယုတ်ကိုသိတာပါပဲစကုသာရယုတ်ကိုအလုံးပဲအခဲပဲအပြပဲအမှုန်ပဲဘယ်လောက်ကြီးတယ်ငယ်တယ်ဘယ်လိုတီးနေတယ်ဒီလိုသိရမှာမဟုတ်ပါဘူးအစင်းထင်လောက်အောင်လို့ကြီးနေတဲ့သဘောဒီနေရာရှိနေတယ်ဆိုတာသိဖို့ကတော့ပဲလိုပါတယ်အဲစကုပ္ပတာရအဲ့ဒီလိုသိရ
စင်တင်ညာကောင်းကောင်းကြည်ပြီးတဲ့အဲ့ဒါသူ့လက္ခဏာပဲဒါလေးလည်းမှတ်ရအောင်လည်းမဆောင်မှုရှိတယ်အာဝိစနရတာရူပေတုအာဝိစနရတာသူ့ရဲ့ကိစ္စကတော့ဘာလို့ဆိုရင်အစင်းစီကိုစိတ်ကိုဆောင်ပုတ်ပေးတာပဲအစင်းကိုမြင်အောင်လို့သူကလူတယောက်ကိုလက်ဆွဲပြီးတော့ပြတာလို့ပဲဟေးလာဟေးလာဟေးဒီမှာကြည်စမ်းกว่าလို့ဆိုပြီးလက်ဆွဲပြတယ်လို့ပဲသူကစိတ်ကိုအစင်းလေးကိုမြင်စီမြင်အောင်လို့သူကပြတယ်အဲ့ဒီမျက်စိအကြည်ထဲမှာအစင်းရုပ်ကလာထင်တော့စက္ကူဝိညာဉ်စက်မြင်လာလေးကမြင်ရတာကိုသူကနေပြီးတော့ဆက်သွယ်ပေးတဲ့သဘောရှိတာပေါ့လေဒါကြောင့်မို့အစင်းစီကိုဆောင်ပုတ်ပေးတာဟာသူကိစ္စပဲတဲ့အစင်းမြင်အောင်လို့ဆက်သွယ်ပြီးတော့ယေစုပြုပေးတာဟာသူကိစ္စပဲတဲ့ရူပေသူအစင်းတော်၌အာဝိစနရတာဆွဲငင်ခြင်းကိစ္စရှိတယ်ဆွဲငင်တာသူ့အလုပ်ပဲတဲ့သူအဲမျက်စိကြည့်လို့ရှိရင်မြင်မှာပဲမျက်စိကြည့်လို့ရှိရင်မျက်စိထဲမှာထင်လာတဲ့အစင်းကိုမြင်မြင်သွားမှာပဲမြင်အောင်လို့သူကရွဆောင်ပြီးတော့ပေးတယ်တဲ့အဲတော့မြင်နေမှတ်တဲ့ခါကလာမျက်စိကနေပြီးမြင်အောင်ယေရှုပြုနေတယ်ဆိုတာဒီလိုထင်တာပေါ့လေမျက်စိကြောင့်မြင်ရတာပဲမျက်စိရှိလို့မြင်တာပဲထင်နေတယ်ဒါပါပဲသူကဒါသူကိစ္စကိုသိတာပါပဲမိတော့ဇကုဝိညာဏသာအာရာဘဝပိစုပ္ပဌာနာဇကုဝိညာဉ်တရားဖြစ်ဖြစ်ယောဂီပုဂ္ဂိုလ်ညာနဲ့မှထင်တယ်မြင်တယ်လို့မှတ်လိုက်တဲ့ခါကလာမြင်မှုလေးတရားအနေနဲ့ဩမျက်စိဒီကနေပြီးမြင်သွားတာပဲတဲ့မြင်မှုရဲ့တရားနေရာနဲ့ယောဂီပုဂ္ဂိုလ်ညာနဲ့ထင်သွားတယ်ဒါပိစုပ္ပဌာန်ကိုသူ့ကိုမြင်ပြုမြင်မှုဖြစ်သည်တဲ့သူ့ကိုမြင်ပြုပြီးတော့မြင်မှုလေးဖြစ်တာပဲလို့ဒီလိုသိရမှာအဲဒါလက္ခဏာရတာပိစုပ္ပဌာန်ဒီ3မျိုးနဲ့သိရမယ်တဲ့မျက်စိ၌သိတဲ့ဤ3မျိုးကိန်းဒါလေးဆိုရမယ်အစင်းထင်ကြောင်းကောင်းကောင်းကြည်သည်အစင်းထင်ကြောင်းကောင်းကောင်းကြည်သည်အစင်းထင်ကြောင်းကောင်းကောင်းကြည်သည်အစင်းထင်ကြောင်းကောင်းကောင်းအစင်းစီတို့ဆောင်ဖို့ပေးသည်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 သူကိုမိပြုမြင်မှုဖြစ်သည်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 သူကစာမျက်စိကိုမြည်ပြုပြီးတော့မြင်တာပဲဒီကနေမြင်သွားတာပဲလို့ယောဂီကမှန်ရင်သဘောကျသွားတယ်အဲ့ဒါပိစုပ္ပဌာန်နဲ့သိသွားတာပါပဲမျက်စိ၌သိတတ်ဤသုံးဤဆိုမျက်စိ၌သိတတ်ဤသုံးဤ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 တဲ့ဤသုံးမျိုးကိုမျက်စိယုတ်သကုပတာရာယုတ်မျက်စိယုတ်ကိုဒီလက္ခဏာနဲ့ဒီရသနဲ့ဒီပိစုပ္ပထာနဲ့သိရမည်လို့ဆိုလိုတယ်အစင်းယုတ်တွေထင်လောက်အောင်ကြည်လင်းတဲ့သဘောပဲမျက်စိကြည်တဲ့သဘောပဲဘယ်လိုသိရမလဲဒါမသိတော့မရှိဘူးမြင်တယ်ဆိုရင်ကြည်နေမှသိနေတာမမြင်မကြည်ဘူးမကြည်လို့ကြည်မမြင်ဘူးမြင်တယ်ဆိုလည်းဒီမျက်စိကြည်နေတယ်ဆိုတာသူသိနေတာအစင်းဒီသောဆောင်ဖို့ပေးသည်အစင်းကိုမြင်အောင်လို့သူကစာရှိတဲ့ရေးရတာမင်္ဂလာအစင်းမြင်အောင်ယေရှုပြုသည်ဆိုရင်ပိုကောင်းတာပေါ့လေဒါပေမဲ့လည်းသူကသူကြံကံကအဝိစနရတာလို့ဆွဲငင်ဖို့တယ်ဆိုတဲ့အိပဲသူကဆိုတာလည်းသူအတိုင်းလိုက်ရေးထားအစင်းဒီသောဆောင်ဖို့ပေးတယ်ဆိုတာမြင်စီတာပဲမြင်အောင်ယေရှုပြုတာတဲ့တရားပဲဒီမျက်စိရှိလို့မြင်ရတာပဲမျက်စိကမြင်အောင်လို့ယေရှုပြုပေးတာပဲလို့ဘယ်လိုမှားရင်မှားရင်သဘောကျပြီသွားသူကိုမိပြုမျက်စိကိုမိပြုပြီးကလာမြင်မှုဖြစ်တယ်မြင်တယ်ဆိုလိုက်ကြတဲ့ကဒီကနေပြီးမြင်တာမျက်စိကနေပြီးမြင်တာပဲဆိုတာသူရှင်းနေပါတယ်ခြေတော့ကမမြင်ဘူးလက်ကမမြင်ဘူးကိုယ်ကမမြင်ဘူးခေါင်းမှလည်းပဲဒီပြင်နောက်ပိုင်းကမှပြီးမမြင်ဘူးဒါနှာခေါင်းတို့လျှာတို့နားတို့ဒါတွေကနေပြီးမမြင်ဘူးမြင်တာကသူကမျက်စိကဒီကနေပြီးမြင်တာပဲအဲဒီတော့သူကိုမိပြီးတော့မြင်တယ်ဆိုတာအဲ့ဒါလေးကိုသဘောကျသွားဖို့ပါပဲအဲ့ဒီလိုပြီးလို့ရှိရင်ဒါစက်ကုစက်ခုံးစပဇာနာတိစက်ကုံမျက်စိကိုပဇာနာတိသိဆိုတာအမှန်တိုင်းသိတာပါပဲလက္ခဏာနဲ့အရသာနဲ့ပစ္စုပ္ပန်နဲ့အမှန်တိုင်းသိအဲ့ဒါမြင်နေအမှားယုံနေတာသိနေတာပါပဲဒီဥစ္စာတွေကကြည့်နေရမှာတော့မဟုတ်ဘူးသို့တော်လည်းပဲနားလည်အောင်လို့ခုဒီဥစ္စာပေါ်ပြီးတော့ပြပါတယ်အစင်းသိကြတာဘာနဲ့သိလို့အစင်းကတော့ပုံပြီးထင်ရှားတယ်အစင်းဆိုတာကတော့မျက်စိထဲပေါ်လာတဲ့ဟာကိုမြင်ရတဲ့ဥစ္စာကိုသွားတော့ပုံထင်ရှားပါတယ်မျက်စီထဲ၌တိုက်ခိုက်ထင်သည်သကုပတိဟန္နလက္ခဏာမျက်စီကိုတိုက်ခိုက်တဲ့သဘောပဲလေမျက်စီထဲမှာ
လာပြီးတော့ကြောက်ရုပ်တဲ့သဘောမျက်စိကိုတိုက်ခိုက်သွားတဲ့သဘောဟိုအပန်းချက်မှပူတင်ကြတယ်အဆင်းကတလောက်မတင်ကြအဆင်းကနူးညံ့တာအပန်းချက်တော့ကိုကြားတယ်ကြားတယ်မှနေတော့တခါတည်းအပန်းများတခါတခါအဝေးကနေပြီးပြေးပြီးတိုက်လိုက်တာတော့ပဲမနာထင်ရှားပါတယ်သူကအဲတော့ညင်နေညင်နေမှနေတဲ့မျက်စိနဲ့အဆင်းကြလာတယ်ဆိုတဲ့ဟာကိုအဲထင်ရှားသိရပါတယ်ဒါကိုမျက်စိထဲနဲ့တိုက်ခိုက်ပေါ်သည်ဆိုရမယ်မျက်စိထဲ၌တိုက်ခိုက်ပေါ်သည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 ်မြင်သိခံရကိစ္စရှိသည်မြင်သိခံရကိစ္စရှိသည်မြင်သိခံရကိစ္စရှိသည်သက္ကုဝိညာဏသဝိသယဘာဝရသံသက္ကုဝိညာဏသသက္ကုဝိညာဉ်ဝါမြင်သိမှုဤဝိသယဘာဝရသံအာယုံအဖြစ်ကိစ္စရှိတယ်အာယုံဖြစ်ခြင်းကိစ္စရှိတယ်အမြင်ခံခြင်းကိစ္စရှိတယ်ပေါ့လေအမြင်ခံတာဟာသူ့လို့ပဲအမြင်ခံတာဟာသူ့လို့ဒီဝဲပြတဲ့ပုဂ္ဂိုလ်များဟာဝဲကြီးပရိသတ်ရဲ့အကြည့်ခံတာသူ့အလုပ်ပဲသူကဝဲကြီးပရိသတ်ရဲ့သူ့စီအာရုံစူးစိုက်ပြီးတကလာကြည့်နေအောင်အကြည့်ခံတာသူ့အလုပ်ပဲအဲ့ဒါလိုပဲအစင်းဆိုတာကမြင်သိမှုလေးရဲ့အမြင်ခံတာကိုမြင်သိမှုလေးမြင်ဖို့ရသူကကျေးဇူးပြုတဲ့သဘောပဲမြင်စရာအစင်းမရှိရင်မြင်သိမှုကမဖြစ်နိုင်ဘူးမြင်စရာရှိမှကောင်းငင်ဟင်းလေးမြင်ကြီးကိုမောကြည့်ဘာမှမမြင်ရဘူးမြင်ကြမှမရှိသေးဘူးသူကမှောင်တာပဲမြင်ရဘာမှမမြင်ရဘူးအဲဒီကြားထဲမှာပြိုင်ပြလာလို့ရှိရင်တော့ပြိုင်မြင်ရပြီလေအဲကြီးပြလာတော့မြင်ရပါတယ်ဘာဖြစ်ဖြစ်ဒီကောင်းငင်တစ်ခုခုပေါ်လာရင်တော့မြင်ရဘာမှမရှိတဲ့နေရာသွားကြည့်ရင်ဘာမှမမြင်ရဘူးမြင်သိမှုမဖြစ်နိုင်ဘူးနားအတန်ကျမှသာပြီးပြီးရတယ်ကြားကြမရှိတဲ့အတန်မရှိတဲ့ခါကလာနားထောင်ကြည့်ဘာမှမကြောက်အဲ့ဒါတော့ပဲမြင်ကြမရှိတဲ့နေရာမှာသွားကြည့်ရင်ဘာမှမမြင်မှုဖြစ်နိုင်ဘူး။အဲမြင်မှုကလေးပြည့်အောင်ကျေစုပြုတာပါတော့ဆိုမြင်စရာအဆင်းရုပ်ပဲတဲ့သူက။မြင်သိခံရကိစ္စရှိတယ်။မြင်သိခံတဲ့ဥစ္စာကသူ့အလုပ်ပဲ။သူ့အလုပ်ကိုသူရွက်ဆောင်။သက္ကုဝိညာဏသဂောစရဘာဝပစ္စုပ္ပဌာနသက္ကုဝိညာဏသသက္ကုဝိညာဉ်ဂောစရဘာဝပစ္စုပ္ပဌာနကျက်စားရာအဖြစ်ဖြင့်ယောဂီပုဂ္ဂိုလ်ညာထဲမှာတင်တယ်တဲ့။မြင်တယ်မှတ်လိုက်တဲ့အခါမြင်ရတဲ့အစင်းလေးကမြင်မှုကလေးရဲ့ကျက်စားရအနေနဲ့ထင်တယ်။နွားများနွားစကြက်ဒါကလောကအများဆုံးခေါ်တာကောစလာကနွားစကြက်ကိုခေါ်တယ်။နွားဟာလွတ်လိုက်လို့ရှိရင်သူပဲသားသူကျက်စားနေကြနေရသူသွားတာပဲ။မြက်တွေပါလေရှိနေနေရသူသွားနေကြစားနေကြနေရအကြောက်သွားတာလွတ်လိုက်လို့ရှိရင်တော့အဲ့ဒါလိုပဲမြင်မှုကလေးကဘယ်မှာသူအာယုံပြုကျက်စားပြီးဖြစ်တော့ဆိုဒီအစင်းမှာပဲဖြစ်တဲ့အပန်းကိုသူမျက်စိကမြင်မှုကမဖြစ်နိုင်ဘူး။အာယုံမပြုနိုင်ဘူးအနံ့ကိုအာယုံပြုနိုင်ဘူးအရသာအာယုံပြုနိုင်ဘူးအတွေ့အထိကိုအာယုံပြုနိုင်ဘူးဒီပြန်သဘောအာယုံလေးလည်းအာယုံမပြုနိုင်ဘူးအဲ့ဒီမှာမကျက်စားနိုင်ဘူးသူကျက်စားနိုင်တဲ့သူ့နယ်ပယ်ကဘာလို့ဆိုမြင်ရတဲ့အစင်းကလေးပဲမြင်စရာအစင်းကလေးဘာမြင်တော့ဆိုလို့ရှိရင်ပြောလို့ရှိရင်တော့လူမြင်တဲ့ယောက်ျားမြင်တဲ့မိန်းမမြင်ဒီလိုပြောရတာပေါ့လေသူကအမှန်ကတော့သူကလူမြင်တာလည်းမဟုတ်ယောက်ျားမြင်တာလည်းမိန်းမမြင်တာလည်းမဟုတ်သူကအစင်းလေးမြင်တာပဲအဲ့ဒီလူယောက်ျားမိန်းမလို့ခေါ်ရတဲ့ပန္နာမှာရှိတယ်အပေါ်ရန်ကအဆင်းလေးမြင်တာအကုန်လုံးတော့မြင်တာမဟုတ်သေးဘူးအပြင်ဘက်ကအဆင်းလေးဘေးမှာတခါတည်းထင်ရှားပြီးတော့နေတဲ့အပေါ်ရန်ကအဆင်းလေးလောက်မြင်တာပဲအတွင်းသားတွေမြင်တာမဟုတ်ဘူးဘာမှမမြင်ဘူးအတွင်းသားတွေကဒီပြင်ရုပ်တွေလည်းဘာမှမမြင်ဘူးသူကအဲ့ဒီအပေါ်ရန်အဆင်းလေးတစ်ခုလည်းပဲမြင်တယ်အနံ့ကိုမမြင်ဘူးအဲ့ဒီကိုယ်ထဲမှာအရသာလည်းရှိတာမမြင်ဘူးမထူကြီးကိုယ်ထဲအမာရှိတယ်အဲ့ဒါမမြင်ဘူးဒီသောခေါ်တဲ့အခိုးငွေတွေရှိတဲ့ဒါမှမမြင်ဘူး။ဝါရောခေါ်တဲ့တောင်းနေနေတဲ့သဘောထောက်ကနေတဲ့သဘောတွေရှိတယ်အဲ့ဒါကိုမမြင်နိုင်ဘူး။အဲတော့အဲဒီပုဂ္ဂိုလ်ဤတဏ္ဍာမှာစိတ်တွေရှိတယ်။အဲ့ဒါမမြင်နိုင်ဘူး။လောဘဒေါသမောဟအစရှိတဲ့စိတ်တွေတရားတွေရှိတယ်မမြင်နိုင်ဘူး။အဲဖာတာတို့ဝေဒနာတို့သင်ညာတို့ဒါတွေရှိတယ်မမြင်နိုင်ဘူး။သူမြင်နိုင်တာကဘာလို့ဆိုအစင်းလေးအပေါ်ကကအစင်းလေးတခုတည်းပဲမြင်နိုင်တယ်။အဲ့ဒီအစင်းလေးပဲသူကျက်စားနေတာပဲတဲ့ဒါလေးကိုပဲမြင်ပြီးတော့ယောက်ျားမြင်တယ်မိန်းမမြင်တယ်ပုဂ္ဂိုလ်မြင်တယ်တတ်တော်မြင်တယ်ဗာမြင်တယ်ညာမြင်တယ်ဒီလိုပြောနေရတာအမှန်ကတော့ဒီအစင်းလေးပဲသူကအစင်းလေးကသူ့စကြက်ပဲဒါကြောင့်မြင်တယ်လို့မှတ်တဲ့ခါကလာအဲမြင်မှုကလေးရဲ့ကျက်စားရနေအားဖြင့်အစင်းကိုသိရတယ်ဟောမြင်ရတဲ့သဘောလေးဟာ
မြင်မှုရဲ့ကျစားရပဲမြင်မှုလေးဟာမြင်တဲ့သဘောသိတဲ့သဘောလေးဟာဒီရောက်သွားတာပဲအဝေးမြင်လဲအဝေးကိုသွားမြင်အဝေးရောက်သွားတယ်အနည်းဆိုရင်လည်းအနည်းရောက်သွားဟိုကြည့်လိုက်ရင်ဟိုရောက်သွားဒီကြည့်လိုက်ဒီရောက်သွားသူ့ရဲ့ကျစားရလေအဲနွားလေးလှုပ်လိုက်ရင်သူစကြက်ကွင်းရောက်သွားတယ်တော်တော်ကိုတူပါတယ်ဒါထင်ရှားပါတယ်မြင်မှုရောက်သွားကျစားရမြည်တယ်မြင်မှုရောက်ပြီးတော့သွားတဲ့ကျစားရရနဲ့စကြက်ရနဲ့တူပါတယ်စကြက်ကွင်းနဲ့တူပါသည်တဲ့ဆိုရမယ်မြင်မှုရောက်သွားကျစားရမြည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 ်ကျစားရမြည်ပါသည်အစင်း၌တိရဤသုံးမြည်အစင်း၌တိရဤသုံးမြည်အစင်း၌တိရဤသုံးမြည်အစင်းလိုက်တိရသုံးမြည်အစင်းလည်းပဲအခုလက္ခဏာနဲ့ရာသနဲ့ပြစုပ္ပဌာန်းနဲ့ဒီသုံးမျိုးသိရမယ်လို့ဒီသုံးမျိုးသုံးမြည်ကိုသိရမယ်လို့ဆိုလိုပါတယ်မြင်တယ်မှလည်းလို့ရှိရအစင်းသိတဲ့ခါကျရင်မျက်စီထဲနဲ့ကြားရောက်လာတဲ့နေရာချင်းဒီလိုရင်လည်းသိရမယ်မြင်သိရတဲ့သဘောပဲလို့မြင်သိခံတဲ့သဘောပဲဒီလိုရင်လည်းသိရမယ်အဲမြင်မှုလေးရောက်သွားရဌာနပဲလို့မြင်သိမှုလေးအဲ့ဒီရောက်သွားတာပဲဒီလိုရင်လည်းသိရဒီသုံးမျိုးတစ်ခုခုနဲ့ပြည်ရမသိလည်းမရှိပါဘူးအဲ့ဒီလိုပဲသိတာပါပဲအဲ့ဒီလိုဒီလိုရှိရင်ရူပေစပဇာနာတိရူပေစအစင်းတို့ကိုလေယထာဥဒဟုတ်တိုင်းမှာသာပဇာနာတိပြီးဆိုရဒေသနာတိုင်းညီတာပြီးနေတာပါပဲမြင်တိုင်းမြင်တိုင်းမှတ်တိုင်းမှတ်တိုင်းလာအမှန်လေးပြီးတာ။ဘာမြင်သိမှုကတော့သက္ကုသိန်သာနေပိတာရူပဝိဇာနာလက္ခဏာသက္ကုသံသက္ကုဝိညာဏသက္ကုဝိညာဉ်သည်ဘာမြင်သိမှုသည်သက္ကုသာနေပိတာရူပဝိဇာနာလက္ခဏာမျက်စိကိုမိ၍အစင်းကိုမြင်သိခြင်းလက္ခဏာမြင်သိခြင်းသဘောလက္ခဏာရှိအစင်းကိုအဲမျက်စိထဲကမှီပြီးတော့မြင်သိတာပဲမျက်စိထဲကနေပြီးအစင်းကိုသိသွားအစင်းသိတာစိတ်ကူးပြီးတော့စိတ်ကူးတဲ့အထင်နဲ့ဟာလည်းရှိတယ်စိတ်ကူးတဲ့အထင်သာမဟုတ်တဲ့ကူကမျက်စိထဲကနေပြီးတော့ကိုအဲမြင်ပြီးတော့သိသွားတာကိုဆိုတယ်တဲ့တော့မြင်တယ်ဗမာကတော့မြင်တယ်လို့ပဲပြောပါတယ်သူကတော့ထင်ရှားပါတယ်သူကမြင်တယ်ဆိုလို့ရှိရင်အဲမြင်သိမှုလေးသိတာပဲကဲဆိုမျက်စိမှီရင်အစင်းမြင်သည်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 အစင်းကိုမျှသူသည်သည်အစင်းကိုမျှသူသည်အစင်းကိုမျှသူသည်အစင်းကိုမျှသူသည်အဲမျက်စိကမိပြီးတော့မြင်သိမှုလေးဖြစ်သွားတယ်။အဲ့ဒီမြင်သိမှုလေးဟာသူ့အလောက်ကဘာတော့ဆိုအစင်းကိုသိုံညာလေးပါပဲ။မြင်ုံညာလေးပဲ။ဒါပဲ။တရက်ပို့ပြီးတော့ကိုယောက်ျားမိန်းမပဲစသည်ဖြင့်နှလုံးသွင်းတာတွေမဖြစ်သေးဘူး။နေ့သက်သားသားတွေမဖြစ်သေးဘူး။စိတ်ပြည့်စည်စူးစားတွေမဖြစ်သေးဘူး။ဒါပြင်ဘာမှမဖြစ်ဘူး။သူကတော့အစင်းလေးမြင်ုံညာလေးပဲမြင်ုံသိုံညာလေး။အဲ့ဒါပဲလား။အစင်းကိုမျှသူကသိပြီ။အစင်းစီရှေးစုသူပြုနေသည်စင်းစီရှေးစုသူပြုနေသည်အစင်းစီရှေးစုသူပြုနေသည်အစင်းစီရှေးစုသူပြုနေသည်အဲ့ဒါမြင်တယ်မှလိုက်တဲ့ခါကလာမြင်သိမှုလေးဟာအစင်းစီကိုဥဒ္ဒပြီးတော့နေတဲ့သဘောထင်ရတယ်ကြားလာဒီမှာပို့ထင်ရှားပါလေမြင်တာကတော့အခုဒေသနာစင်ကအစမှရှိလို့ကဘုန်းကြီးကဟောနေရတာကြားတာတွေကပူထင်ရှားတယ်ကြားတာတွေကြတော့ကြားတယ်မှမသားစီကိုတခါလဲအတိလေးကအသားစီကိုဥတန့်သွားတယ်အသားကရှေ့ဘက်ကရှိရင်ရှေ့ဘက်နောက်ဘက်ကရှိရင်နောက်ဘက်သွားတာပဲမြင်တာလဲဒီလိုလိုပါပဲဒါပေမဲ့လည်းမြင်တာကတော့အဝေးမသွားဘဲနဲ့ဒီတင်းမြင်နေတယ်လို့ထင်ရတယ်သူကအစင်းစီကိုဥတန့်ပြီးတော့မြင်မှုလေးကဟောမြင်မှုလေးကလည်းပဲသူမြင်စရာမြောက်ဘက်ကရှိရင်မြောက်ဘက်တောင်ဘက်ကရှိရင်တောင်ဘက်အဝေးမှရှိရင်အဝေးအနီးမှရှိရင်အနီးအဲ့ဒီစီကိုမြင်သိတဲ့စိတ်ကလေးကရောက်ရောက်သွားတယ်လို့ပါပဲအဲ့ဒါထင်ရှားပါတယ်အစင်းစီကိုရှေ့ရှုနေတာတဲ့အစင်းစီကိုရှေ့ရှုလှဲ့ပြီးတော့နေတယ်လို့မျက်နှာဝလှဲ့ပြီးတော့နေတယ်လို့ပဲယောဂီပုဂ္ဂိုလ်မှထင်ရှားပါတယ်မြင်တယ်မှရင်မြင်သိမှုလေးကမြင်ရတဲ့အစင်းစီကိုရှေ့ရှုနေတယ်လို့ကြားတယ်ကြားတယ်မှရင်ကြားတဲ့အာယုံစီကိုရှေ့ရှုမျက်နှာပြုနေတယ်လို့လက်လှမ်းနေတယ်လို့အဲ့ဒါလို့ထင်ရှားဒါကြောင့်မြင်သိ၌သိတတ်ဤသုံးမြင်သိမှု၌ဤသုံးမျိုးသုံးမျိုးဖြင့်သိရမယ်ဆိုရမယ်မြင်သိ၌သိတတ်ဤသုံးမျိုးမြင်သိ၌သိတတ်ဤသုံးမျိုး
တော်ပြည့်စုံတော့ပါပြီ။သက္ကုံးစပဇာနာတိရူပေစပဇာနာတိသက္ကဝိညာဉ်စပဇာနာတိနောက်ဖတ်တာဝေဒနာတတိပုံနေရှိသေးတယ်။ဒါတွေကတော့မှားရတယ်များနေတော့မယ်ဒီလောက်စင်တော်ပါပြီ။သုံးခုလောက်ပြီးလို့ရှင်။အဲ့တော့မြင်တယ်မြင်တယ်လို့မြင်တိုင်းမြင်တိုင်းရှုမှတ်လို့ရှိရင်မျက်စိရုပ်ကိုလည်းအမှန်တိုင်းသိပါတယ်။မြင်ရတဲ့အစဉ်ရုပ်ကိုလည်းအမှန်တိုင်းသိပါတယ်။မြင်သိတဲ့သဘောကိုလည်းအမှန်တိုင်းသိပါတယ်ဒီသုံးခုထိုက်သိရလို့ဆိုတာတခါတည်းံကိုမျက်စိကိုဥတ္တပြီးတော့သိသွားမယ်မျက်စိသဘောကိုဟောဒီကနေပြီးမြင်သွားတာပါလားလို့မြင်ရဌာနအနေအချင်းမျက်စိကိုသိသွားတခါတည်းံမြင်ရတဲ့အစင်းကိုသိသွားတခါတည်းံမြင်သိတဲ့စိတ်ကလေးမြင်သွားတဲ့သဘောလေးသိသွားညာသောအဖြစ်မြင်ရတဲ့သဘောလေးအတိညာတတ်ပါတယ်လို့ဘယ်ဟာပဲသိသိပြီးတာပါပဲတကယ်နဲ့၄၅၆ခုတော့မသိနိုင်ဘူးတခုပဲသိတယ်တခါမှရင်တခုပဲသိတယ်တခုကိုပရဏာပြုပြီးပြီးသွားရင်ပြီးတာပါပဲအဲဒီလိုရှုမှတ်ပါများလာတဲ့ခါကျတော့မျက်စိနဲ့အစင်းကအာယုံမသိတတ်တဲ့တရားယုတ်တရားပဲမြင်သိသွားတာကအာယုံသိတတ်တဲ့တရားနာတရားပဲယုတ်နဲ့နာနဲ့ကိုရှိတယ်ဆိုတာအမှန်တိုင်းသိနိုင်ပါပြီးတော့ဒီယုတ်နာလေးတွေကမြင်တယ်မြင်တယ်မှာတိုင်းမှာတိုင်းမြင်ပြီးပြောင်းမြင်ပြီးပြောင်းပြောင်းသွားတာတွေ့ရတယ်မမြဲတဲ့တရားပဲမမြဲတဲ့အတွက်ဆင်းရဲတွေပဲဘာမှအားကိုးစရာတွေမရှိဘူးအဲအနိစ္စဒုက္ခတွေထင်နိုင်ပါလေအနိစ္စဒုက္ခထင်တော့အနတ္တသဘောတရားလည်းထင်တော့တာပဲသူ့ဟာသူဖြစ်ပြသွားတဲ့သဘောတရားပဲဒုအစကထင်နေတဲ့အတိုင်းတစ်သလုံးတစ်ဘဝလုံးအမြဲတမ်းတည်နေတဲ့အသက်ကောင်ငါးကောင်သရဝါကောင်ဒီကိုယ်ထဲဘာမှမရှိဘူးမြင်တယ်ဆိုတာဟာဒုက္ခိုက်တာနဲ့သူဖြစ်ပြီးပြသွားတဲ့သဘောတရားများပဲလို့ကျွေးကျွေးတဲ့သဘောတရားနေရာချင်းအနတ္တတရားနေရာချင်းလည်းထင်တော့ပါလေ။အဲဒီလိုသိသွားတာအနိစ္စဒုက္ခအနတ္တနဲ့သိသွားတာပဲ။အဲဒီလိုသိသွားလို့ရှိရင်အဲဒီမြင်မှုနဲ့စပြီးတော့ဒီ30ပါးသောမိတွေဟာမဖြစ်နိုင်တော့ဘူး။30ပါးသောမိတွေငြိမ့်ပြီးတော့သွားတာ။အဲဒီလိုငြိမ့်အောင်အထုပ်ဖို့ပါပဲလား။သို့သားမအောင်တော့မြင်စေခဏ၌မြင်စေခဏ၌မျက်စိနဲ့အစင်ကယုတ်မျက်စိနဲ့အစင်ကယုတ်မြင်တာသိတာကနာမမြင်တာသိတာကနာမြင်စေခဏ၌မြင်စေခဏ၌မျက်စိနဲ့အစင်ကယုတ်မျက်စိနဲ့အစင်ကယုတ်မြင်တာသိတာကနာမြင်တာသိတာကနာမြင်စေခဏ၌မြင်စေခဏ၌မျက်စိနဲ့အစင်ကယုတ်မျက်စိနဲ့အစင်ကယုတ်မြင်တာသိတာကနာမြင်တာသိတာကနာအဲ့ဒီတရားတွေကိုအဲ့ဒီလိုမှန်တိုင်းသိလာပါလိမ့်မယ်ရှင်ရှင်နဲ့လားအထူးအားဖြင့်တော့ကြာရကနေပြီးပူတိရပါတယ်တွဋ္ဌိရကနေပြီးတော့လည်းပူတိရပါတယ်ဒီကူကတော့ဒေသနာအစဉ်ကမျက်စိကနေပြီးဟောတယ်လို့မျက်စိကပဲဟောနေတယ်မျက်စိကတော့ကိုမနထူးတဲ့ပုဂ္ဂိုလ်တွေမှရှင်းရှင်းလင်းလင်းသိတတ်တယ်မထူးတဲ့ပုဂ္ဂိုလ်တွေကတော့ယုံမဲ့သိမ့်မသိဘူးဟောလိုက်တဲ့အခါပြောလိုက်တဲ့အခါတော့သဘောကျသွားတယ်ကိုဟာကိုဆိုလို့ရှိရင်ဒါတွေအစိတ်စိတ်ခွဲပြီးကသိမ့်မလွယ်ဘူးဆိုမျက်စိကအဲနားကတော့ဖြင့်သိတဲ့ပုဂ္ဂိုလ်တွေတော်များပါတယ်အတွဋ္ဌိရကနေပြီးသိတဲ့ပုဂ္ဂိုလ်တွေများတယ်အဲ့တော့မြင်တိုင်းကြားတိုင်းသိတိုင်းမဆိုင်မှတ်ပါတဲ့မြင်တိုင်းသိတိုင်းမဆိုင်မှတ်ပါအဲ့ဒါတွေမှတ်လို့ရှိရင်ယုတ်နာယုတ်နာမျှရှိတာပဲမျက်စိနဲ့အစင်းကမြင်တာသိတာကနန်းဒါရှိတာပဲဖြစ်ပြီးပြတ်သွားလို့မမြဲဘူးမြင်ပြီးပြောင်းမြင်ပြီးပြောင်းမမြဲတဲ့တရားပဲမမြဲလို့ဆင်းရဲတရားပဲအဲပုဂ္ဂိုလ်သတ္တဝါအကောင့်ထဲမဟုတ်တဲ့အနတ္တတရားပဲဆိုတာမြတ်မောကိုယ်တိုင်တွေ့မြင်သွားပါလိမ့်မယ်တဲ့အဲဒီလိုတွေ့မြင်သွားလို့ရှိရင်တော့ဒီတစ်ဆယ်တစ်ပါးသောမိတွေမဖြစ်နိုင်တော့ဘူးတဲ့မျက်စိနဲ့စပြီးတော့လဲຢာဂရောဒမောဟမဖြစ်အစင်းနဲ့စပြီးတော့လဲမဖြစ်မြင်ရတဲ့အစင်းနဲ့စပြီးတော့လဲຢာဂရောဒမောဟမဖြစ်မြင်သိမှုနဲ့စပြီးတော့လဲမဖြစ်အဲ့ဒါနဲ့စပြီးတော့ကိလေသာနဲ့ဖြစ်တော့ကာလမဖြစ်ကာမဖြစ်တော့ဘဝအသည့်ဇာတိဟုတ်လားဇာတိမိလည်းမဖြစ်မလောင်ရဝဇရာမရဏဘောကပရိဒဝဒုက္ခဒေါမနတာဥပါယတာဆိုရက်အဲဒီမိဒီလည်းမလောင်ရဘူးသားတခါမှရင်တခါအတိတခါငိမ့်တာပဲမိစ္ဆရတာငိမ့်ရမှသာနိဗ္ဗာန်ရှုရင်များသို့ရောက်တယ်ဆိုတာမှတ်တိုင်းမှတည်းရောက်နေတာတရားထုတဲ့ပုဂ္ဂိုလ်ရောက်တယ်တရားမထုတ်လို့ရှိရင်မရောက်ဘူးကနောက်ဒီလိုရှုရင်းရှုရင်းနဲ့တရင်ကနိဗ္ဗာန်ရောက်ရောက်ပြီးနောက်ဆုံးကြတာဘယ်ရောက်သွားမလဲဆိုလို့ရှိရင်အရိယာမဲဖြင့်တကယ်ကိုငိမ့်တဲ့နိဗ္ဗာန်ကိုတွေ့သွားမယ်ဖြစ်ဖြစ်သေးမနာနဲ့လုံးဝငိမ့်တဲ့နိဗ္ဗာန်ကိုတွေ့သွားအဲဒီရောက်သွားအဲ့ဒီကြောင့်အာထုပ်ကိုရပါပဲ။ဘိက္ခွေယံတို့သဗ္ဗံလုံးစုံကိုအာရိတံရေရေပြောင်ပြောင်တောက်လောင်အာ၏။ဘိက္ခွေယံတို့ကိစ္စသဗ္ဗံပဲလုံးစုံကိုအာရိတံရေရေပြောင်ပြောင်တောက်လောင်အပါသနီဟုမူကားဘိက္ခွေယံတို့စကုမျက်စီကိုအာရိတံရေရေပြောင်ပြောင်တောက်လောင်အာ၏။
ရူပအစင်းတို့ကိုဇဂုဝိညာဏမြင်သိမှုဇဂုဝိညာဉ်ကိုဇဂုသံဖာသောမြင်တွေ့မှုဇဂုသံဖာသောအာရီတော်ရေဘေဝံတော်လုံးအာယီဇဂုသံဖာသောပစ္စယမြင်တွေ့မှုသောအကြောင်းကြောင့်ဒုက္ခဝါချမ်းသာတော်လိဖြစ်သောဒုက္ခဝါဆင်းရဲတော်လိဖြစ်သောအဒုက္ခမှာဒုက္ခမဆင်းမချမ်းသာတော်လိဖြစ်သောယာမိဝေရီတံချင်းခံစားမှုသည်ဥပ္ပစ္စတိဖြစ်ပေါ်လာ၏တမိထိုခံစားမှုဝေဒနာကိုလိအာရိတံရေဘဝံတော်လောင်အာ၏ကိနဘယ်မီဖြင့်အာရိတံရေဘဝံတော်လောင်အာသနိဟူမူကားသာကိနရာဂကိနယာဂမီဖြင့်ဒောသကိနဒောသမီဖြင့်မောဟကိနမောဟမီဖြင့်အာရိတံရေဘဝံတော်လောင်အာ၏ဇာတိယဘဝသည်ဖြစ်မှုဇာတိမိဖြင့်ဇာယအိုမင်းရင့်ရောက်မှုဇာမိဖြင့်မရဏိနသေဆုံးပျက်စီးမှုမရဏမိဖြင့်သောကေဤဆိုရင်ပူဆွေးမှုသောကမိတို့ဖြင့်ပရိဒေဝေငိုကျွမှုပရိဒေဝမိတို့ဖြင့်ဒုက္ခေဤကိုဆင်းရဲဒုက္ခမိတို့ဖြင့်ဒေါမနသည်ဤစိတ်လုံးမသာခြင်းစိတ်ဆင်းရဲဒေါမနသာမိတို့ဖြင့်ဥပါယသည်ဤစိတ်ပြင်းစွာပူပါခြင်းဆိုသောဥပါယသာမိတို့ဖြင့်အာရိတံရေပြမတော်လောင်အားဤတည်သောဟာငါဖျားသည်ဝရာမိမိတ်ဆိုတော်မူ၏အဲဒါဘာသာပြန်လေးဆိုကြအောင်လေမမလို့ယဟန်တို့ယဟန်တို့အလုံးစုံကိုအလုံးစုံကိုရေပြောင်ပြောင်တောက်လောင်၏ရေပြောင်ပြောင်တောက်လောင်၏ယဟန်တို့ယဟန်တို့အဘယ်အလုံးစုံကိုဘယ်အလုံးစုံကိုရေပြောင်ပြောင်ရေပြောင်ပြောင်တော်လောင်သည်ဟူမူတော်လောင်သည်ဟူမူယဟန်တို့ယဟန်တို့မျက်စိကိုမျက်စိကိုရဲရဲပြောင်ပြောင်တော်လောင်၏ရဲရဲပြောင်ပြောင်တော်လောင်၏အစင်းတို့ကိုအစင်းတို့ကိုမြင်ရသောအစင်းတို့ကိုမြင်ရသောအစင်းတို့ကိုရဲရဲပြောင်ပြောင်တော်လောင်၏ရဲရဲပြောင်ပြောင်တော်လောင်၏မြင်သည့်သောမြင်သည့်သောသက္ကုဝိညာဉ်ကိုသက္ကုဝိညာဉ်ကိုရဲရဲပြောင်တော်လောင်ဤရဲရဲပြောင်ပြောင်တော်လောင်ဤမြင်သိမှုအမြင်တွေ့မှုမြင်တွေ့မှုသက္ကုတံဖတ်တာကိုသက္ကုသက္ကုတံဖတ်တာကိုရဲရဲပြောင်တော်လောင်ဤရဲရဲပြောင်ပြောင်တော်လောင်ဤမြင်တွေ့ခြင်းကြောင့်မြင်တွေ့ခြင်းကြောင့်ဖြစ်ပေါ်လာသောဖြစ်ပေါ်လာသောချမ်းသာဖြစ်စေချမ်းသာဖြစ်စေဆင်းရဲဖြစ်စေဆင်းရဲဖြစ်စေစင်ရဲ့မချမ်းသာစင်ရဲ့မချမ်းသာအလယ်လဖြစ်စေအလယ်လဖြစ်စေခံစားမှုကိုလီခံစားမှုကိုလီရဲရဲပြောင်ပြောင်တောက်လောင်ဤရဲရဲပြောင်ပြောင်တောက်လောင်ဤအဘယ်မီးဖြင့်တောက်လောင်သည်ဟူမူအဘယ်မီးဖြင့်တောက်လောင်သည်ဟူမူယာဂာမီးဖြင့်ယာဂာမီးဖြင့်ဒေါသမီးဖြင့်ဒေါသမီးဖြင့်မောဟမီးဖြင့်မောဟမီးဖြင့်တောက်လောင်ဤတောက်လောင်ဤဇာတိမိဖြင့်ဇာတိမိဖြင့်သရမိဖြင့်သရမိဖြင့်မရဏမိဖြင့်မရဏမိဖြင့်ဘောကမိတို့ဖြင့်ဘောကမိတို့ဖြင့်ပရိဒေဝမိတို့ဖြင့်ပရိဒေဝမိတို့ဖြင့်ဒုက္ခမိတို့ဖြင့်ဒုက္ခမိတို့ဖြင့်ဒေါမနာသမိတို့ဖြင့်ဒေါမနာသမိတို့ဖြင့်ဥပါယသမိတို့ဖြင့်ဥပါယသမိတို့ဖြင့်တောက်လောင်နေသည်ဟူ၍တောက်လောင်နေသည်ဟူ၍ငါဖျားဟောကြတော်မူ၏ငါဖျားဟောကြတော်မူ၏ဒိုင်းဒီသံဃာလေးဆိုပြီးတရားသိညမယ်ရာဂဒေါသမောဟတရားရာဂဒေါသမောဟတရားဖြစ်ဩသေးရေပူဆွေးငူရာဖြစ်ဩသေးရေပူဆွေးငူရာကိုယ်စိတ်ဒုက္ခပူရပြင်းစွာကိုယ်စိတ်ဒုက္ခပူရပြင်းစွာကိုယ်တွင်မိထိန်ကြီးဆက်တရားကိုယ်တွင်မိထိန်ကြီးဆက်တရားမြင်ကြသည့်တိုင်းမဆိုင်မှတ်ပါမြင်ကြသည့်တိုင်းမဆိုင်မှတ်ပါယုံနာမမြဲဆင်းရဲကြည်သာယုံနာမမြဲဆင်းရဲကြည်သာငါကောင်လဲပြောက်မျက်မှောက်မြင်ကငါကောင်လဲပြောက်မျက်မှောက်မြင်ကဆက်တသည့်ဤမိငိမ့်စေရာဆက်တသည့်ဤမိငိမ့်စေရာအဲဒါမြင်စေခဏမှာရာဂဒေါသမောဟအစရှိတဲ့၁၀ဘာသာမိတွေလောင်မောအမှန်တိုင်းသိအောင်ရှုရင်ဉာဏ်စေခဏမှာရာဂဒေါသမောဟအစရှိတဲ့၁၀ဘာသာမိတွေငြိမ့်ပုံဒါဒီပိုင်းမရှိသေးဘူး။နောက်ကြားစေစသည်တို့အများကြီးကြမှာသေးတယ်။နောက်ပိုင်းနဲ့ဆက်ပြီးတော့ဟောရမယ်။နောက်တစ်ခါလာပြီးနေကြမှာဆက်ပြီးတော့ဟောရအောင်။ဒီနေ့တော့တော်တော်လေးကြာတယ်။နိုင်ဘယ်တော့ကြာ။ကြာတိုင်းလုံးလည်းတည်မကောင်းဘူး။ခင်ဗျားမ
ဒီအရိဒတရားတော်ယုသနာကမာသာဓမ္မသနာကုသကစေရနာတော်ကြောင့်မိမိတို့သာနာတော်အား၆ပါး၌ဆွဲလောင်လျက်ရှိသောရာဂရောဒမောဟစိတ်သည်စေတသိသောမိတို့ဤမြညာငြိမ်းချောင်းဖြစ်သောဝိပဿနာတရားတော်တို့ကိုဝိပဿနာညာဝိပဿနာတရားတို့ကိုအစဉ်တိုင်းပွားများနိုင်ကြ၍ဆင်းရဲခတဲ့ညီအစ်ကိုပြည်နိဗ္ဗာန်ချမ်းသာများကိုမိမိတို့လူလားသမညာပူညာတို့ဖြင့်လင်းမြန်စွာဆက်ရောက်ရင်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။